Okay အဲ့တော့ကျွန်တော်တို့အခုFS Studio ထဲမှာကျွန်တော်တို့ beat တစ်ပုတ်ကိုစပြီးတော့ဖန်တီးတော့မယ်ဆိုတော့ကျွန်တော်တို့အခုကော့ချပြီးသွားပြီကိုလိုချင်တဲ့အတိုင်း guitar piano ကိုကျွန်တော်တို့ melodic line လုပ်မယ် return တီးပွားဆိုတော့ကျွန်တော်တို့အကုန်လုံးပြန်ပြီးတော့တစုတစည်းတဲ့ပြန်နားထောင်မယ်အခုကျွန်တော်တို့ intro ဘိုင်းမှာဆိုလို့ချင်းအခုကျွန်တော်တို့ intro ကို8ပါလို့ချင်း8ပါ4ပါစာဆိုရင်4ပါစာကိုကျွန်တော် intro line ကိုဘယ်လိုသွားမလဲအခုပြီးလို့ရှိရင် intro ပြီးရင်ကျွန်တော် back line ကိုဘယ်လိုသွားမလဲဆိုတာကိုကျွန်တော်တစ်ချက်ပြပြပေးမယ်အဲ့တော့ဒါကတော့ကိုသိချင်တဲ့ beat ပေါ့အမျိုးအစားပေါ်မှာမူတည်ပြီးတော့ကိုယ့်ဘက်ကိုပြန်ပြီးတော့တီထွင်ဖန်တီးရမှာပေါ့အခုကျွန်တော်ကတော့ဒီမှာကတော့ tutorial လုပ်နေတဲ့အတွက်ကျွန်တော်ကတော့ကျွန်တော် idea နဲ့ကျွန်တော်အခု beat တစ်ပုတ်ကို intro line ကိုကျွန်တော်စပြီးတော့စဉ်းစားတော့မယ်စပြီးတော့စဉ်းစားတော့မယ်ဆိုတော့ကျွန်တော်တို့ guitar ကိုကျွန်တော်စပြီးတော့ intro line ကိုယူမယ်အဲ့တော့ guitar ကိုစပြီးယူမယ်ဆိုတော့ကျွန်တော် guitar ကိုပဲရင်ရွေးတယ်မယ်အဲ့တော့ဒီကနေပြီးတော့ pattern မှာကျွန်တော် guitar ကိုရွေးထားပြီးသွားပြီအဲ့တော့ဒီမှာကျွန်တော်ရွေးထားတဲ့ guitar ကကျွန်တော်မဖြောက်တော့ဘူးဆိုတော့ကျွန်တော်ပြန်ပြီးတော့ intro ၄ပါးစာကိုကျွန်တော်ယူမယ်ဆိုတော့အနောက်မှာရှိတဲ့၄ပါးကြော်ကိုကျွန်တော်မလိုချင်ဘူးအရှိအကောင်ဖြတ်လိုက်မယ်အဲ့တော့ guitar line ကိုကျွန်တော် intro အတွက်ယူမယ်ဆိုတော့ကျွန်တော် pattern ပြန်ထပ်ခေါ်မယ်အဲ့တော့ pattern ထပ်ခေါ်ပြီးတော့ကျွန်တော် intro guitar လိုချင်တဲ့အတွက် intro guitar ဆိုပြီးကျွန်တော် pattern ကို name ပေးခဲ့မယ်sorry ဒါပဲပေါ့နေတာပဲဟုတ်ပြီပါအဲ့တော့ကျွန်တော်ပြန်ပြောင်းမယ်မြန်မာ font နဲ့မှားနေအဲ့တော့ intro guitar ကိုကျွန်တော်ပြန်ပြီးတော့ name ပြန်ပေးမယ်name ပေးပြီးသွားပြီဆိုတော့ကျွန်တော် enter ခေါက်လိုက်တာညံသွားအဲ့တော့ကျွန်တော် guitar line ကိုပဲကျွန်တော်ပြန်ပြီးတော့ color လေးပြန်ချိန်ပြီးတော့ပေးလိုက်မယ် okay အဲ့တော့ပြီးသွားရင်တော့intro guitar ကိုကျွန်တော်လိုချင်တာ intro guitar ကိုကျွန်တော်လိုချင်တယ်ဆိုတော့ကျွန်တော် intro line ကိုကျွန်တော်ပြန်စဉ်းစားမယ် intro ကိုကျွန်တော်ဘယ်လိုဝင်ကောင်းမလဲကျွန်တော်အခု beat တစ်ပုတ်ဖန်တီးမယ်ဆိုလို့ရှိရင်ကျွန်တော် intro ကတော့အရေးကြီးဆုံးပါပဲကျွန်တော် intro line ကိုကျွန်တော်တို့ဘယ်လိုတန်ဆင်ကောင်းကောင်းလေးနဲ့ပြန်ပြီးတော့ဝင်ကျင်လေးဆိုတော့ကိုယ့်ဘာကိုစဉ်းစားမယ်ကိုလိုချင်တဲ့အတိုင်းကိုပဲပြန်ပြီးတော့တစ်ခုချင်းဒီရွေးချယ်မယ်အဲ့တော့တစ်ခုချင်းဒီရွေးချယ်ပြီးတော့လုပ်မယ်ဆိုတော့ကျွန်တော်တို့အခုဘာသာလုပ်မလဲဆိုရင်ဒီ pattern ကိုပြောင်းလိုက်မယ်အခု intro guitar ကိုကျွန်တော်ရွေးပြီးသွားပြီဆိုတော့ဒီ channel rate ကိုကျွန်တော်ထပ်ခေါ်မယ် channel rate ကိုကျွန်တော်ထပ်ခေါ်ပြီးလို့ရှိရင်ကျွန်တော်အခု intro line ကိုသွားမယ်ဆိုတော့ဒီ real guitar နဲ့ပဲ guitar line ကိုကျွန်တော် piano ခေါ်မယ် intro ကိုကျွန်တော်ဘယ်လိုယူရင်ကောင်းမလဲဆိုတော့ကိုယ်အောင်တွေးပြီးတော့ကျွန်တော်တို့တစ်ချက်အခု C major ဆိုရင် major အတိုင်းပဲ return နဲ့ပဲကျွန်တော် intro ပြန်ယူမယ်ဆိုလို့ရှိရင်ကြမ်းပြင်းကျွန်တော်ချက်နှိပ်လုပ်ပြီးမယ်တော့ဒီကောင်ကိုယူပြီးတော့sorry
Okay အင်းတို့ကျွန်တော်ကဒီလိုမျိုးယူမယ်အဲ့တော့ဒီလက်ခတ်တိုင်းပဲကျွန်တော်ယူမယ်ဆိုတော့ဒီကောင်ကို copy ကူးလိုက်မယ်copy ကူးပြီးတော့ Ctrl C နဲ့ copy ကူးပြီးတော့ကျွန်တော်တို့ဒီနှစ်ပါးမှာပြန်ပြီးတော့ paste နေမယ်အဲ့တော့ကျွန်တော် C ကျွန်တော်လိုချင်တဲ့ C family အတိုင်းအောင်ပဲကျွန်တော် C major ပြီး E minor ကိုပြောင်းမယ် E minor ပြောင်းမယ်ဆိုတော့ရှေ့မှာကျွန်တော်ပြောထားတဲ့အတိုင်းပဲ minor ဆိုရင်ကျွန်တော်အောက်တစ်ပါးချမယ်အဲ့တော့တစ်ပါးချမယ် okay တစ်ပါးချမယ်ဒါ E minor Ctrl V နဲ့ပြန်ကူးမယ် C E minor F major ဆိုတော့ F major ဆိုပြောင်းတရားမလို့တွင် D minor ဆိုတော့ကျွန်တော်တို့ helper ဆိုတော့ဒီ helper ဆိုတော့ဒီ minor G ဆိုတော့ G major ကိုပြောင်းမယ်ပြီး minor ဆိုတော့ဒီမှာ major ကူးထားတဲ့အတွက် minor ဆိုတော့တစ်ပါးချမယ်တော့ပြတယ်မယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခုကျွန်တော်ဒီကောင်ကို intro guitar ဆိုပြီးတော့ကျွန်တော်ခြားထားတဲ့အတွက် arrangement ကိုကျွန်တော်ပြန်ခေါ်လိုက်မယ်ဒီမှာ arrangement ခေါ်တဲ့နည်းပြီးတော့ကျွန်တော်ဒီမှာ arrangement ပြန်ချမယ် sorry ဒီမှာ intro guitar ဆိုတော့ intro guitar ပဲကြမ sorry ဒီမှာကျွန်တော် intro guitar ကိုယူလိုက်ပြီ intro guitar နဲ့ကျွန်တော်တို့ယူဂီတာနဲ့ကြတော့မတူတော့ဘူးเนาะကျွန်တော်ဒီမှာဆိုလို့ရှိရင်ဂီတာဆိုလို့ရှိရင်ဂီတာအတန်းတက်ပါတယ်ပြီးရင်ကျွန်တော်ဒီပတန်ထဲမှာဆိုလို့ရှိရင် intro ဂီတာဆိုရင် intro ဂီတာဒီအတန်းနဲ့တော့အဲ့တော့ကျွန်တော်အကုန်လုံးနားထောင်Okay အဲ့တော့ကျွန်တော်တို့အခုကကျွန်တော် intro guitar line ကိုကျွန်တော် intro ကိုကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုတော့ပြပြပေးတာဖြစ်ပါတယ်အခု melody ပိုင်းကိုလည်းကျွန်တော်တို့အားလုံးအဆင်ပြေနားလဲလိမ့်မယ်လို့